မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ပေါ်တာဆွဲခံရသောလူငယ်တချို့အမြဲတမ်းစစ်သားအဖြစ်ရောင်းစားခံရမှုများရှိပြီးစစ်သားတဦးလည်းရင်အခြေခံပေါက်ဈေးငွေကျပ်15သိန်းရှိက10တန်းအောင်ဆိုလည်း25သိန်းဈေးပေါက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ရန်ကုန်အပါအဝင်မြို့ကြီးများမှာလူငယ်တချို့ကိုစစ်တပ်ကအကြောင်းမရှိအကြောင်းရှာဖမ်းဆီးပေါ်တာဆွဲမှုများရှိနေပြီးရင်းဖမ်းဆီးခံရတဲ့လူငယ်များအနက်မှာတချို့မှာအမြဲတမ်းစစ်သားအဖြစ်ရောင်းစားခံရမှုများရှိနေကြောင်းရောင်းစားခံရသည့်မိသားစုဝင်တချို့ကပြောဆိုပါရယ်ရန်ကုန်တိုင်းကုံမှုမြို့နယ်ရွာတန်းရှိကျေးရွာမှာလူငယ်တချို့ဟာပြည်သူစစ်မှုထမ်းဥပဒေအရစစ်မှုမထမ်းလို့တဖြင့်ရန်ကုန်မြို့ရဲ့ဘက်ကိုထွက်ပြေးတင်းရှောင်ခဲ့ကြောင်းရင်းတို့တင်းရှောင်ရမှာလူငယ်တအုပ်မှာဒလဘတ်မှာအေဇင်ရင်မတိုင်းတဖြင့်စစ်တပ်ရဲ့ဖမ်းဆီးမှုခံခဲ့ရကြောင်းရင်းတို့ဖမ်းဆီးခံရပြီးနောက်တန်လင်းစစ်သားစုဆောင်ရေးတပ်အတွင်းကိုရောက်ရှိခဲ့ကြောင်းအဆိုပါလူငယ်ကိုစစ်တပ်ကအမြဲတမ်းစစ်သားအဖြစ်လုပ်ကိုင်မည်ဆိုပါကငွေကျပ်15သိန်းပေးမည်ဖြစ်ပြီးမိသားစုထံသို့ငွေပြန်ပို့လိုပါကပို့နိုင်ကြောင်းဆယ်နှစ်အောင်လက်မှတ်တင်ပြနိုင်မှာကငွေကျပ်25သိန်းပေးမည်ဟုပြောဆိုကြောင်းသိရှိရပါသည်စစ်မှုမထမ်းခြင်းလို့ထွက်ပြေးကမှရှောင်နေတဲ့အိမ်မှာအစီရင်မတိုင်လို့ဆိုပြီးဖမ်းသွားတယ်။တန်လင်းတက်ထဲမှာခေါ်ခံထားရတယ်။အဲ့ဒါသူကဖုန်းလာဆက်တာအမြဲတမ်းစစ်သားအဖြစ်လုပ်မယ်ဆိုရင်15သိန်းရမယ်။ဆယ်တန်းအောင်ဆိုရင်တော့ရေတက်မှာပြန်ပြီးတက်တက်တတလုပ်ရမယ်။25သိန်းပေးမယ်ဆိုပြီးပြောတယ်။အဲ့ဒါစစ်မှုထမ်းဥပဒေနဲ့မဆိုင်ဘူး။ပုံမှန်စစ်သားစုဆောင်လာလို့ပြောတယ်ဟုဖမ်းဆီးခံရတဲ့လူငယ်ရဲ့ဆွေမျိုးတဦးကပြောဆိုပါရယ်။ဖန်းစီခံရတဲ့လူငယ်ရဲ့ဆွေမျိုးကတက်ထဲမှာလက်ရှိအချိန်ထိဖန်းစီခံထားရတဲ့လူငယ်ရဲ့လုံခြုံရေးအတွက်နာမည်ကိုထုတ်ဖော်ရေးသားခြင်းမပြုရဲမေတ္တာရပ်ခံထားပါရယ်။တန်လင်းရေးတက်မှာတက်တဲ့ရင်းမြစ်ကလည်းစစ်သားအယောင်ဝယ်ဈေးကွက်ဆက်လက်ဖြစ်ထွန်းနေသည့်မှာမှန်ကန်ပြီးရာလူတိုးမြင့်အရာရှိများအနေနဲ့စစ်တပ်အတွက်တက်သားသည့်စုဆောင်းပေးရကြောင်းထို့ကြောင့်တက်သားသည့်အယောင်ဝယ်ဈေးကွက်ဖြစ်ထွန်းနေစေဖြစ်ကြောင်းပြောဆိုပါရယ်။အဲ့ဒါကစစ်မှုမထမ်းမနေရဥပဒေကိစ္စနဲ့မသက်ဆိုင်မှုအမြဲတမ်းတက်သားသည့်စစ်သားစုဆောင်ရေးအတွက်စစ်သားတယောက်တက်ထဲသွင်းပေးပါကအစာရေးတက်ဖက်တက်15သိန်းဆယ်နဲ့အောင်ပညာတက်ဆိုရင်တဦးကို25သိန်းတက်ကပေးတယ်ဟုတန်လင်းရေးတက်တရင်ရှင်မြကဆိုပါတယ်အကြမ်းဖက်စစ်ကောင်စီကလက်ရှိမှာပြည်သူစစ်မှုထမ်းအပတ်စဉ်နဲ့အတွက်လူငယ်များကိုစစ်ဆေး၍မတင်ကားဟုဆိုကာအကြောင်းမျိုးစုံပြဖမ်းဆီးမှုများဖြစ်ပွားနေကြောင်းဖမ်းဆီးခံရတဲ့လူငယ်များအနက်မှတချို့မှာပြည်သူစစ်မှုထမ်းဥပဒေအရစစ်သားအဖြစ်စုဆောင်းခံရပြီးတချို့မှာအမြဲတမ်းစစ်သားအဖြစ်ရောင်းစားခံရမှုများရှိနေကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ကျင်းတွင်းမြို့အားတင်ပိုက်ထိန်းချုပ်ထားပြီးဖြစ်ကြောင်းချင်းပြည်နောက်တရားဝင်ထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ချင်းပြည်နယ်ကံပလန်းမြို့နယ်ကျင်းတွင်းမြို့ကိုစစ်ကောင်စီတပ်စခန်းကိုတင်ပိုက်နိုင်ခဲ့ပြီးလက်နက်ခဲယမ်းများတင်ယူနိုင်ခဲ့ကြောင်းချင်းဒေသကာကွယ်ရေးတပ် CDM များကစုပေါင်းဖွဲ့စည်းထားတဲ့ချင်းပြည်နောက်ကသတင်းထုတ်ပြန်ပါတယ်။ကျင်းတွင်းမြို့စခန်းအား AB 29ရဲ့မနက်မှစခန်းတစ်ခုလုံးတင်ယူနိုင်ခဲ့ပြီးလက်နက်ခဲယမ်းများရရှိခဲ့ကြောင်းကို Zoomi Federal အစီအယချင်းမြို့သားအဖွဲ့ချုပ်ချင်းမြို့သားကောင်စီမရနယ်မြေအုပ်ချုပ်ရေးကောင်စီစီရီယက်ကံပက်လက်စီရီယက်မတူပြီးတမဟာတစ်တို့စုပေါင်းထားတဲ့ချင်းညီနောင်ကဓာတ်ပုံနဲ့တကွပေါ်ပြပါရယ်ကျင်းတွင်းမြို့သိမ်းတိုက်ပွဲကို2023ဒီဇင်ဘာ22ရက်မှစတင်ခဲ့ရာလေးလကျော်ကြာမြင့်ခဲ့ပြီးနေမြေကန်စီရီယက်ကံပက်လက်တခြားစီရီယက်ပူးပေါင်းတပ်ဖွဲ့များနဲ့ PDF များကတိုက်ပွဲစတင်ဖော်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါရယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စစ်ကောင်စီတပ်ကက73တပ်ကိုမန္တလေးပီရီယတိုက်ခိုက်ခဲ့ရမှာဒုဗိုလ်မှူးကြီးအပါအဝင်71ဦးသေဆုံးခဲ့ပြီးလူသစ်ဆုဆောင်ခံရသည့်တပ်သားတက်များပါဝင်တဲ့တရင်ကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းစင်ကူးမြို့နယ်နက်တောင်ကျေးရွာအုပ်စုဝဘိုးချက်ကျေးရွာရှိစစ်ကောင်စီအထိုင်စခန်းကိုမန္တလေးပီရီယမှာဝင်ရောက်တိုက်ခိုက်သိမ်းပိုင်နိုင်ခဲ့ကြောင်းသိရပါဗျ။ဝဘိုးချက်ကျေးရွာရှိစစ်ကောင်စီအခြေချတပ်ဆွဲထားတဲ့တပ်စခန်းကို AB 28ရဲ့မနက်ပိုင်းမှာပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကတပ်ဖွဲ့ကစခန်းသိမ်းတိုက်ခိုက်ခဲ့ရမှာစစ်ကောင်စီဘက်မှဒုဗိုလ်မှူးကြီးအပါအဝင်တပ်သား71ဦးသေဆုံးခဲ့ကြောင်းရင်းတပ်ဖွဲ့မှထုတ်ပြန်ထားပါတယ်။အဆိုပါစခန်းသိမ်းတိုက်ပွဲမှာစစ်ကောင်စီဘက်မှဒုတိယဗိုလ်မှူးကြီးတင်ကိုတေဇာ28တပ်မတော်တမ်းမြင့်လေးချင်ရင်တင်တန်းကြောင်းတပ်ကက73မှအုပ်ချုပ်မှုဌာနဌာနမှုအပါအဝင်71ဦးသေဆုံးပြီး15ဦးမှလက်နက်ချအညံ့ခံခဲ့ကြောင်းသိရပါတယ်။တို့ပြင်တော်လိုင်းရေးတပ်ဖွဲ့မှလက်နက်ချအညံ့ခံသူများနဲ့အတူလက်နက်ခဲရဲအများအပြားကိုလည်းသိမ်းဆည်းရရှိခဲ့ပြီးတော်လိုင်းရေးတပ်ဖွဲ့မှရဲဘော်များထိခိုက်မှုတစုံတရာမရှိကြောင်းသိရပါဗျ။ရင်းတပ်စခန်းဟာတပ်မတော်တပ်မြင့်လေးချင်းရဲ့တနန်းကျောင်းမှတက်ဖြစ်ပြီးလက်ရှိမှာစစ်ကောင်စီမှလူသစ်စုဆောင်ထားတဲ့တပ်သားတင်များလည်းပါဝင်ကြောင်းစုံစမ်းသိရှိရပါဗျ။တိုက်ခိုက်ခံရတဲ့တပ်ကတပ်မြင့်ကျောင်းကတက်လက်တလောမှာစုဆောင်ခံထားရတဲ့လူသစ်တွေလည်းပါတယ်လို့ကြားတဲ့ဌာနမှုပါ message guide တေးသွားတယ်။လာပါခအလေးပိုင်းတိုင်းနဲ့လည်းနှီးတယ်ဟုအလေးပိုင်းတိုင်းစစ်ဌာနချုပ်နဲ့နှီးဆက်တဲ့တပ်သွင်းတင်ရှင်မြစ်ကပြောပါဗျ။အလားတူမန္တလေးပြည်ရဲနဲ့စစ်ကောင်စီတပ်သားများနောင်ချုံမြို့နယ်တရက်ကုန်းကျေးရွာအနီးတစ်ဝိုက်မှာနေစဉ်တိုက်ပွဲများပြင်းထန်နေပြီးစစ်ကောင်စီကလေကြောင်းမှတိုက်ခိုက်မှုများအဆက်မပြတ်ပြုလုပ်နေကြောင်းသိရှိရပါသည်
ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စစ်ကောင်စီကအနှက်လာနေပါတစားကန်ဖမ်းဆီးထားတဲ့ပြည်သူ17ဦးထွက်ပြေးလွတ်မြောက်လာတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဖားဆောင်မြို့နယ်မှာနှစ်လာနေပါစစ်ကောင်စီရဲ့တစားကန်အဖြစ်ဖမ်းဆီးထိန်းသိမ်းခံထားရတဲ့ပြည်သူ17ဦးထွက်ပြေးလွတ်မြောက်လာကြောင်းကရင်နီပြည်ဖားဆောင်ပြည်ရဲ့တာဝန်ရှိသူကပြောကြားပါရယ်။ဧပြီလ29ရက်ကထွက်ပြေးလွတ်မြောက်လာတဲ့ပြည်သူ17ဦးမှာတက်ကြီးရွယ်ဦးကိုဝင်ဆောင်မိခင်နဲ့ကလေးငယ်များပါဝင်ပါရယ်။ကွက်တဲ့ရက်ကွက်ထဲကမှာအလုံးဘေးကင်းပါပြီဟုဖားဆောင်ပီဒီအက်တာဝန်ရှိသူကပြောပါရယ်။လွတ်မြောက်လာတဲ့ပြည်သူများကိုပီဒီအက်များကလုံခြုံသည့်နေရာသို့ပို့ဆောင်ပေးပြီးဖြစ်ကြောင်းလည်းအသိပေးပါရယ်။ဒဇာကန်ဖြစ်ထိမ့်သိမ်းခံရခြင်းထွက်မပြေးရန်စစ်ကောင်စီတပ်ကချင်းချောက်မှုမျိုးစုံရှိခဲ့ပြီးပြည်သူ10ဦးကကြံရစ်ခဲ့ကြောင်းလည်းသိရပါရယ်။မလ23ရက်ကလည်းဖားဆောင်မြို့ကွက်တဲ့ရက်ကွက်ဘုံကြီးကျောင်းမှာပိတ်မိနေတဲ့ပြည်သူ130ကျော်ကိုကရင်ပြည်တပ်ပေါင်းစုကကယ်ထုတ်ခဲ့ပါသေးတယ်။ဖေဖော်ဝါရီ29ရက်ကစတင်ခဲ့တဲ့ဖားဆောင်မြို့တိုက်ပွဲမှာစစ်ကောင်စီအခြေစိုက်စခန်းအများစုကိုကရင်ပြည်တပ်ပေါင်းစုကသိမ်းဆီးထားနိုင်ပါတယ်။သို့တော့ထိုမြို့ရှိစစ်ကောင်စီအခြေစိုက်တဲ့ခန်းလိုက်ရ134နဲ့135ကိုသိမ်းပိုက်နိုင်ရန်ဆက်လက်ထိုးစစ်ဆင်နေစေဖြစ်ကြောင်းကရင်ပြည်စစ်ရေးတရင်ရှင်မြစ်ကပြောကြားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ဆေယနာရှင်ချိန်မုံရီတော်လန်ရေးအင်အားစုများနဲ့ပြည်သူများကြားသွေးခွဲတက်ရှုံမှုများများတဲ့များလာနေ၍တတိထားရဲ့အန်ယူဂျီဝန်ကြီးချုပ်တတိပေးတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ဆေယနာရှင်ချိန်မုံရီတော်လန်ရေးအင်အားစုများနဲ့ပြည်သူများကြားသွေးခွဲတက်ရှုံမှုများများတဲ့များလာနေ၍တတိထားရဲ့အမျိုးသားညီညွတ်ရေးဆိုရာအန်ယူဂျီပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကတတိပေးပြောဆိုပါရယ်။ဂျမန်နေပြုလုပ်ခဲ့တဲ့အမျိုးသားညီညွတ်ရေးအစိုးရရဲ့အစိုးရအဖွဲ့အစည်းအဝေးအမှတ်စဉ်15မြင်းဆောင်2024မှာ၎င်းကအထက်ပါအတိုင်းပြောဆိုလိုက်ခြင်းဖြစ်ပါတယ်။ကိစ္စနှစ်တစ်ခုကနေတစ်ခုကိုပြောင်းဖို့ကြိုးစားဆောင်ရွက်ရတဲ့အခါမှာအမြင့်နဲ့အခက်အခဲတွေနဲ့ကြုံတွေ့ရစမြဲဖြစ်ပါတယ်။ဒေါ်လာရေးကာလစတင်စဉ်တုန်းကလည်းစတင်စဉ်အချိန်မို့အခက်အခဲအကျက်တဲတွေနဲ့ကြုံတွေ့ရတယ်လို့အခုလိုတစ်ဆင့်ပြီးတစ်ဆင့်ကြိုးစားပြီးအောင်မြင်မှုစီရောက်ခါနေတဲ့အချိန်မျိုးမှာဆိုရင်လေတော်လိုင်းရေးအင်အားစုတွေနဲ့ပြည်သူတွေကြားမှာဝေဝါးသွားစေမဲ့တင်းစကားတွေနဲ့သွေးခွဲတက်ရှုံမှုတွေကများတဲ့များလာနေတာကိုအားလုံးလေးသတိထားမိမယ်လို့မျှော်လင့်ပါတယ်။အကျန်းဖက်စေအုပ်စုအနေနဲ့ကတော့သူတို့ရဲ့နောက်ဆုံးထွက်သက်အထိကျွန်တော်တို့တော်လိုင်းရေးအင်အားစုတွေကိုတိုက်ခိုက်လို့ရနိုင်တဲ့ဗတ်ပေါင်းစုံကနေတိုက်ခိုက်ရင်ပြည်သူကိုနှီးမျိုးစုံနဲ့ဒုက္ခပေးနေအောင်မှာဖြစ်ပါတယ်ဟုဝင်းကြီးချုပ်မန်ဝင်းခိုင်တန်းကပြောဆိုပါတယ်။အန်ယူဂျီအစိုးရအနေဖြင့်တော်လိုင်းရေးအင်အားစုများကြားပြဿနာပြုပြဿနာများကိုဝိုင်းဝန်းကူညီဖြေရှင်းပေးနိုင်ရန်စူးစမ်းရမည်ဖြစ်ပြီးပြဿနာများမဖြေစေရန်လည်းအသေးအဖွဲကအစဂရုစိုက်ကြရန်ပြဿနာများမဖြေရှင်းနိုင်မှာကအုပ်ချုပ်ရေးရန်ရာကိုပါထိခိုက်လာနိုင်သဖြင့်ဂရုစိုက်ကြရန်ဝန်ကြီးချုပ်ကဆက်လက်မှကြားပါရယ်ဒီလိုအချိန်မှာကျွန်တော်တို့ဒေါ်လာရေးအင်အားစုတွေအချင်းချင်းကြားမှာဖြစ်စေဒေါ်လာရေးအင်အားစုတွေနဲ့ပြည်သူတွေကြားမှာပင်ဖြစ်စေအသေးအဖွဲကိစ္စကဆလို့ကြီးမားတဲ့ပြဿနာမျိုးတွေမဖြစ်ကြဖို့အင်မတန်အရေးကြီးပါတယ်ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့တော့ဒေါ်လာရေးအစိုးရတရက်ဖြစ်တာဝန်ယူထားရတာကြောင့်အင်အားစုတွေအချင်းချင်းကြားကအခက်အခဲတွေမပြေလည်မှုတွေကိုဝိုင်းဝန်းကူညီဖြေရှင်းပေးနိုင်ဖို့စူးစမ်းကြရမှာဖြစ်ပါတယ်ဒီလိုပဲဒေါ်လာရေးအင်အားစုတွေနဲ့ပြည်သူတွေကြားကပြဿနာတွေကိုလည်းအမြင့်ဆုံးဖြေရှင်းပေးနိုင်ဖို့အတွက်ကျွန်တော်တို့အစိုးရရဲ့ရန်နေရအစဉ်စဉ်ကနေစီမံကြရမှာဖြစ်ပါတယ်ဟုဝင်ကြီးချုပ်မန်ဝင်းခိုင်တန်းကပြောကြားခဲ့ကြောင်းသိရှိရပါတယ်